အားလုံးမင်္ဂလာပါသခင်ယေရှုနာမတော်မြတ်နဲ့အားလုံးကိုကြိုဆိုပါရစေကျွန်တော်တို့ TV ဖန်သားပေါ်ကနေကြည့်ရှုနေတဲ့တငယ်ချင်းများအသင်းသူအသင်းသားများအားလုံးကိုဒီနေ့ကနေကြိုဆိုပါရစေကျွန်တော်တို့ဒီဘုရားကျောင်းမှာမတွေ့ဆုံတွေ့ဒီလိုမျိုးကိုးကွယ်ခွင့်မရတာကျွန်တော်တို့တော်ကြာပြီဖြစ်တဲ့အတွက်ကြောင့်တခုပြောချင်တာကကျွန်တော်တို့ဘုရားသခင်ဗိမာန်တော်တွေဖြစ်တယ်နော်ဘုရားကျောင်းမှာလာတဲ့အခါမှာအဆောင်အုံတစ်ခုတည်းမှာဝင်လာအားလုံးစုပြီးတော့လာတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တယောက်ချင်းစီတိုက်ကဘုရားသခင်ဗိမာန်တော်ဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဗိမာန်တော်ဘုရားသခင်တန်ရှင်တော်ဝိညာဉ်တော်ကျင်းဝဲနေတဲ့ဗိမာန်တော်နဲ့ကျွန်တော်အတူတကွချီးမွမ်းကိုးကွယ်ကြဖို့အားလုံးကိုဖိတ်ခေါ်ခြင်းပါတယ်ခဏလောက်စိတ်ကဆူတောင်းကြရအောင်အသက်ရှင်တော်မူသောဖခင်တော်ကိုကျေးဇူးတင်ပါတယ်ကျွန်တော်တို့ခက်ခဲခြင်းအမျိုးမျိုးပြဿနာများကြားထဲမှာကျွန်တော်ကိုအခုချိန်ဒီပို့ဆောင်ပေးကွယ်ကားပြီးထောက်ပံ့ခဲ့တဲ့ຢာတွေအတွက်ကိုရောကိုကျေးဇူးတင်တဲ့ဘုရားကျောင်းမှာအတူတကွချီးမွမ်းကိုးကွယ်ရသောအခွင့်မရပြီမဲ့လဲကျွန်တော်တို့ကိုရှိတဲ့နေရာအသီးသီးမှာဒီလိုမျိုးအတူတကွ online ပေါ်ကနေချီးမွမ်းကိုးကွယ်ရသောခွင့်ပေးတော့ကြောင့်ကိုရောကိုကျေးဇူးတင်တယ်ကျွန်တော်ခန္ဓာစိတ်ဝိညာဉ်နဲ့ကိုရောကိုကိုးကွယ်ပါရဖာဖျားသခင်ကျွန်တော်ကျေးဇူးချီးမွမ်းခြင်းစာသားတစ်ခုချင်းစီတိုင်းမလိုဒီတစ်ခုချင်းစီတိုင်းအားဖြင့်ကျွန်တော်ကိုစကားပြောတော်မူပါအဖနှုတ်ကပတ်တော်ကိုရောစီလုံးမဲ့နှုတ်ကပတ်တော်အတွက်လည်းကိုရောကိုကျေးဇူးတင်တယ်အရောက်စီတိုင်းအတွက်ခွန်အားဖြစ်စီမှာဖြစ်တော့ကြောင့်ကိုရောကိုကျေးဇူးတင်တယ်အချိန်တိုင်းလုံးစုံကိုရောလည်းတော်တဲ့စိတ်ကအနန္တဆုတောင်းတဲ့ကမှာတပါးရီတော်သားတော်သခင်ယေရှုနာမတော်မြတ်ကိုမြည်ဆုတောင်းပါတယ်အဖဖျားသခင်အာမင်ကျမ်းပိုက်တစ်ပိုက်ဖတ်လို့ပါတယ်တစ်ပီအခန်းကြီး1အငယ်3မှာဗာပြောလဲဆိုရင်အသက်ရှင်ခြင်းနဲ့ဆက်ဆက်သောမျှော်လင့်ခြင်းအကြောင်းရှိစေခြင်းကဖောက်ပြန်ခြင်းမြစ်စွန်းခြင်းညှိုးနွမ်းခြင်းနဲ့ကင်းစေသောအမွေတော်ကိုငါတို့ဒီခံရစေမယ့်အကြောင်းယေရှုခရစ်ကိုတည်ခြင်းမှအထမြောက်စေတော်မူသောအဖြစ်ကြီးစွာသောဂရုဏာတော်နှင့်အညီငါတို့ကိုတဖန်ဖြစ်ပွားစေတော်မူသောငါတို့သခင်ယေရှုခရစ်၏ခမဲတော်ဖရာသခင်သည်မင်္ဂလာရှိသတည်းအာမင်အဲ့ဒီကျွန်တော်ကိုမျှော်လင့်ခြင်းကိုပေးတဲ့ဖရာသခင်ကိုအားလုံးရှိတဲ့နေရာတည်တည်ကနေအတူတကွချီးမွမ်းကိုးကွယ်ကြရအောင်How great a chasm that lay between us, how wide a mountain I could not climb. In desperation, I turned to heaven, spoke your name into the night.Then through the darkness, your loving kindness through the shadows of my soul. The work is finished, the end is written. Jesus Christ, my living hope.Who could imagine so great a mercy? What heart could fathom such boundless grace? The God of ages stepped down from glory to bear my sin and bear my shame.The cross is spoken, I am forgiven. The King of Kings calls me his own. Beautiful Savior, I'm yours forever. Jesus Christ, my living hope.Hallelujah, praise the one who set me free. Hallelujah, that has lost its grip on me. You have broken every chain. There's salvation in your name, Jesus Christ, my
Then came the morning, the buried body began to breathe. Out of a silence, the rolling lion declared that grave has no claim on me. Then came the morning, then sealed the promise. Your buried body began to breathe. Out of the silence, the rolling lion declared the grave has no claim on me. Jesus yours is the victory. Hallelujah. Praise the one who set me free. Hallelujah. Death has lost its grip on me. You have broken every chain. There's salvation in your name, Jesus Christ, my living hope. Hallelujah. One more time. Hallelujah. Praise the one who set me free. Hallelujah. Death has lost its grip on me. You have broken every chain. There's salvation in your name, Jesus Christ, my living hope. Jesus Christ, my living hope. Oh God, you are my living hope. Disu hallelujah, hallelujah. Chimoya lun titan, hallelujah, hallelujah. Yeshu the King, I just know ye creation. Disu hallelujah, along chimon brugayam. Disu hallelujah, hallelujah. Chimoya lun titan, hallelujah, hallelujah. Yesu the King, I just know ye creation. Jinado que yo sigue, twese twe, jino twe, a theology, a tango ba ma to me da, and I'm Shiva, que no get through chichi. Hallelujah, hallelujah. Chimoya lun titan, hallelujah, hallelujah. Yesu the King, I just know ye creation. Yesu hallelujah, Yesu hallelujah. I just know ye creation.
Jinado ke yusige Dwe se dwe Jino dwe Apology Atando ba ma tu mita And I'm Shiva Geno ge tu chichi Tisu hallelujah Hallelujah Chimoya Luntaita Hallelujah Hallelujah Yeshu the King Ajanoi Kridoshi Tisu hallelujah Tisu hallelujah Hallelujah Chimoya Luntaita Hallelujah Hallelujah Yeshu the King Ajanoi Kridoshi Yeshu the King Yeshu the King Ajanoi Kridoshi Hallelujah praise the Lord Jesus တင်ပါတယ်အဖရှင်တော်ရဲ့အသက်သခင်ကိုရောကိုယေရှုတင်ပါတယ်ဒီအချိန်တိုင်းကိုရောလက်တော်ထဲစက္ကပ်ပြန်လဲစက္ကပ်နာဆုတောင်းပါတယ်အဖပဲသခင်အာမင်ကျွန်တော်တို့အားလုံးခုချိန်မှာပွဲတော်မင်္ဂလာကိုအတူတူကဝင်စားဖို့သခင်ရှုနာမ၌ကြိုဆိုဖိတ်ခေါ်လိုပါတယ် Now this time we are going to take Holy Communion. We would like to welcome you to join our Holy Communion. ကျွန်တော်တို့ဘာကြောင့်ပွဲတော်မင်္ဂလာကိုဝင်စားဖို့လိုအပ်တာလဲဆိုရင်သခင်ယေရှုခရစ်တော်ဖျားသခင်ကိုယ်တော်တိုင်ကပွဲတော်မင်္ဂလာကိုပြုလုပ်ဖို့မိန့်တော်မူခဲ့တာဖြစ်ပါတယ်။ပွဲတော်မင်္ဂလာပြုလုပ်ရခြင်းရဲ့ရည်ရွယ်ချက်ကဘာလဲဆိုရင်ဒီနေ့သခင်ယေရှုခရစ်တော်ဖျားမိတ်ဆွေနဲ့ကျွန်တော်ရဲ့အပြစ်များအတွက်ကာရဒီတောင်ကုန်းလက်ဝါးကားတဲ့တော်ထက်မှာကျွန်တော်အပြစ်တွေအတွက်ပေးဆက်ခြင်းအားလုံးကိုယေရှုတင်သောနှလုံးသားနဲ့အောက်မေ့လျက်တတိယလျက်အတူတူကဝင်စားဖို့ဖြစ်ပါပွဲတော်မင်္ဂလာကိုဘယ်သူတွေကဝင်စားခွင့်ရှိတာလဲပွဲတော်မင်္ဂလာဆိုတာကလူမျိုးဂိုင်းကနာအပိုင်မဟုတ်ပါဘူးပွဲတော်မင်္ဂလာသည်ကျွန်တော်တို့ကိုအသက်ပေးပြီးချစ်သောသခင်ယေရှုခရစ်တော်ဖခင်နဲ့သက်ဆိုင်တာဖြစ်ပါတယ်မိတ်ဆွေကထိုသခင်ယေရှုခရစ်တော်ဖခင်ကိုမိမိရဲ့သက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံခေါ်ဖိတ်ပြီးပြီယင်းချင်းမင်္ဂလာခံယူခြင်းအဖြစ်လဲမိတ်ဆွေသက်သေထူပြီးပြီဆိုရင်တော့ပွဲတော်မင်္ဂလာကမိတ်ဆွေနဲ့သက်ဆိုင်တာဖြစ်ပါတယ်ပွဲတော်မင်္ဂလာကိုကျွန်တော်တို့ဝင်စားတဲ့အခါမှာကျွန်တော် requirement ရှိပါတယ်ပွဲတော်မင်္ဂလာကိုဝင်စားတဲ့အခါမှာကျွန်တော်တို့စဉ်းစားဆင်ခြင်အောင်မေ့သတိရခြင်းမရှိဘဲနဲ့နမောနမဲ့မုံနဲ့နောက်ခွက်ကိုသုံးဆောင်လို့မရပါဘူးပွဲတော်မင်္ဂလာမဝင်စားခင်မှာဒီနေ့ကျွန်တော်တို့မိမိကိုယ်ဆန်းစစ်ပြီးတော့ကျွန်တော်ကိုအသက်ပေးပြီးချစ်တဲ့ဖခင်ရှိတယ်မချစ်ထိုက်တဲ့သူမချစ်အပ်တဲ့သူချစ်စရာမကောင်းတဲ့သူအပြစ်သားဖခင်ကိုစန့်ကျင်ပုန်ကန်နေတဲ့ချိန်မှာပင်လင်အပြစ်သားဖြစ်နေတဲ့ချိန်မှာပင်လင်ကျွန်တော်တို့အတွက်သူ့ရဲ့အသက်ကိုပေးပြီးတော့သူ့ရဲ့အသွေးအားဖြင့်ကျွန်တော်ပြည့်စုံတဲ့ကိုဆေးကြောပြီးတော့ဒီလဝါကိုင်းတော်ထက်မခရစ်တော်ရဲ့ပြုတ်ခဲ့တဲ့ကယ်တင်ခြင်းအမှုကျွန်တော်ပြီးတဲ့ထာဝရအသက်အဲ့ဒီဖခင်ရဲ့တူနိုင်မဲ့သောမြတ်တာကိုကျွန်တော်လေးနဲ့စွာနဲ့စဉ်းစားဆင်ခြင်အောင်မေ့သတိရရင်းနဲ့ပွဲတော်မင်္ဂလာကိုယေရှုတင်သောနှလုံးသားနဲ့ဝင်စားဖို့ဖြစ်ပါဒီနေ့သခင်ယေရှုခရစ်တော်ရဲ့ဥကောင်းကနေခြေဖြားထိကိုယ်ခန္ဓာတစ်ခုလုံးမှာဒဏ်ရာတန်ချက်ပေါင်းများစွာနဲ့ပေးဆက်ခဲ့တယ်ငါခံရသောဒဏ်ရာနှစ်ချက်များဖြင့်သင်တို့အနာပြောက်လက်ရှိကြ၏
ဒီမိတ်ဆွေခန္ဓာစိတ်ဝိညာဉ်နေအနာပျောက်ကင်းစေဖို့ခရစ်တော်ပေးဆက်ခဲ့တာဖြစ်ပါအသွေးမသွန်းလောင်မဲ့ပြစ်လို့ခြင်းမရှိဘူးဒီနေ့အပြစ်နဲ့ကင်းစင်သောသခင်ယေရှုခရစ်တော်ဘုရားရဲ့အသွေးအားဖြင့်ကျွန်တော်တို့အပြစ်ရှိသမျှကိုထာဝရစေကြောဖြူစင်စေခဲ့ပြီအဲ့ဒီအားဖြင့်မိတ်ဆွေကျွန်တော်ကိုဖြောင်းမတ်တော်သူတန်ရှင်းတော်သူဘုရားရဲ့သားသမီးထာဝရသက်လမ်းတကားကိုပြင်ဆင်ပေးခဲ့တာဖြစ်ပါပွဲတော်မုန်းတဲ့ခွက်ကိုခဏလောက်ရှူတောင်းဆက်ကပ်ခြင်းပါတယ်လောကီလူသားအပြစ်သားတယောက်ချင်းစီတိုင်းကိုအသက်ပေးပြီးချစ်တော်ဖဖျားလူစားတိကိုကိုယ်ဒီခံယူလျက်လူကိုခန္ဓာအဖြစ်ဤလောကမှာဆင်ကြွလာသောကြောင့်ယေရှုတင်ပါ၏ကျွန်တော်တို့အပြစ်တွေကြင်ချင်းအမင်္ဂလာအားလုံးကိုတည်ဆောင်သောကိုယ့်ရဲ့ကိုယ်ခန္ဓာတော်တည်ဟူသောဤမုတ်အတွက်ယေရှုကိုချီးမွမ်းပါ၏ဖျားကိုယ်တော်ခံရသောတရားနဲ့ချက်များဖြင့်ဒီတို့အနာပြောလို့ရှိကြ၏ဆိုတဲ့ဂတိတော်အတွက်ယေရှုတင်ပါ၏ခန္ဓာစိတ်ဝိညာဉ်မှာလူမှုရေးမိသားစုစီးပွားရေးမှာနာနေတဲ့နေရာတွေအမြန်ဆုံးကျမ်းမာဖို့ဖြစ်စေပါမိကြောင်းယုံကြည်ခြင်းနဲ့ပွဲတော်များကိုဝင်စားတဲ့သူတွေဖြစ်စေပါဒါပြင်ကိုယ်တော်ဖဖျားအသွေးမသွန်းလောင်းမဲ့ပြစ်လို့ခြင်းမရှိဘူးအပြစ်နဲ့ကင်းစင်သောသခင်ယေရှုခရစ်တော်ဖျားအသွေးသွန်းခြင်းအဖြစ်ကျွန်တော်အပြစ်ရှိသမျှကိုစေကြောဖြူစင်သောကိုယ်ရဲ့အသွေးတော်မြတ်တော်ကိုယေရှုတင်ပါ၏ထိုရာတွေကိုအောက်မေ့ဖို့ရသတိရဖို့လုံငါပွဲတော်ကိုဝင်စားတဲ့အခါမှာယေရှုတင်သောနှလုံးသားနဲ့မေတ္တာကိုအောက်မေ့လျက်ခံယူကြတဲ့ညီကိုတွေဖြစ်စေပါမိကြောင်းသခင်ယေရှုခရစ်တော်ဖျားရဲ့နာမတော်မြတ်ကိုအမိပြုလျက်ဆုတောင်းဆက်ကအနံလျက်ပွဲတော်မင်္ဂလာကိုအစာပြုကြပါ၏ဘုရားသခင်ကျွန်တော်တို့မုတ်ကိုမြောက်ထားကြပါစို့သခင်ယေရှုခရစ်တော်ဖျားသည်မုတ်ကိုယူ၍ယေရှုတော်ကိုချီးမွမ်းပြီးမုတ်ကိုဖဲ့လျက်ဤမုတ်ကသင်တို့ဖို့လို့ငါသင်တို့အတွက်ချိုးဖဲ့သောငါ၏ကိုဖြစ်တယ်ယူ၍စားကြလော့ဤမုတ်ကိုစားသောအခါငါကိုအောက်မေ့ဖို့ရပြုကြလော့လို့သခင်ခရစ်တော်ဘုရားမိန့်တော်မူတဲ့အတိုင်းကျွန်တော်တို့အဖြစ်အတွက်ဥကောင်းမှခြေဖျားတိုင်အောင်တချံပေါင်းများစွာဖြင့်ပေးဆက်၍အပြစ်ချိန်ချင်းအမှန်အားလုံးကိုယူဆောင်ပေးတဲ့ခရစ်တော်ကိုယ်ခန္ဓာတော်မြတ်ကိုအောက်မေ့သတိရလေယေရှုတင်သောနှလုံးသားနဲ့အတူတူကစားသုံးကြပါစို့ခွက်ကိုမြောက်ထားကြပါစို့ဒုဘီမခွက်ကိုလည်းယူရခြေတော်ကိုချီးမွမ်းလျက်ဤခွက်ကသင်တို့ဖို့လို့ငါသွန်းသောငါ၏အသွေးဖြစ်တယ်ဘရင်းရင်တရားသစ်လည်းဖြစ်တယ်ဘရင်းရင်တရားသစ်ဆိုတာဘာလဲအဲ့ဒီတစ်ချိန်တစ်ခါတည်းအပြစ်နဲ့ကင်းစင်သောသခင်ယေရှုခရစ်တော်ရဲ့အသွေးသွန်းခြင်းအပြင်ကျွန်တော်အပြစ်ရှိသမျှထာဝရစေကြောဖြူစင်ပြီးနောက်ထပ်ဘာအသွေးမှထပ်သွန်းစရာမလိုတော့ဘူးဘရင်းရင်တရားသစ်ဖြစ်တယ်ဤခွက်ကိုတောက်သောအခါငါကိုအောက်မေ့သတိရဖို့လို့ငါပြုကြလောလို့သခင်ခရစ်တော်ဖျားမိန့်တော်မူတဲ့အတိုင်းအတူတူကကျွန်တော်ပြည့်ရှိသမျှကိုစေကြောဖြူစင်၍ထာဝရသက်လမ်းကားကိုဖွင့်ပေးတော်မူသောဒီနေ့ဒီသွေးတော်ကိုပုံဆောင်တဲ့ခွက်ကိုအတူတူကယေရှုတင်သောနှလုံးသားနဲ့ဘုရားမြတ်တော်အောက်မေ့လဲတောက်သုံးကြပါစို့ဒီချိန်မှာကျွန်တော်အားလုံးရှိတဲ့နေရာကနေတန်ရှင်းတဲ့လက်တွေကိုမြောက်ပင့်ပြီးတော့အတူတူကယေရှုတော်ကိုချီးမွမ်းအောင်ဘုရားကျွန်တော်တို့ကိုပြင်ဆင်ပေးတဲ့ထာဝရအသက်စိတ်ချမှုကယ်တင်ခြင်းတရားအားလုံးအတွက်အတူတူကယေရှုတော်ကိုချီးမွမ်းကြရအောင်ရှိတဲ့နေရာကနေမိတ်ဆွေပိုင်ဆိုင်ရရှိသောကယ်တင်ခြင်းထာဝရအသက်အတွက်အတူတူကယေရှုတော်ချီးမွမ်းကြရအောင်ဟာလေလုယာသခင်ယေရှုခရစ်တော်ဖျားကိုရောကိုယေရှုတင်ပါ၏ကိုရောဖျားကျွန်တော်တို့ထာဝရအသက်လမ်းတကားကိုဖွင့်ပေးခဲ့သောကြောင့်ကိုရောကိုယေရှုတင်ပါ၏အပြစ်ငရဲကနေလွတ်မြောက်ဖို့ကျွန်တော်ကုသိုလ်ကောင်းမှုကျွန်တော်ရဲ့ကိုယ်အကျင့်သီလဘာသာတရားဒီရာတွေအားဖြင့်မရနိုင်ပါဖဗျာသခင်ယေရှုခရစ်တော်ကျွန်တော်ရဲ့အပြစ်ကိုစားအသေးခံခြင်းပိဿခြင်းရှင်မြန်ထမြောက်ခြင်းဒီရာတွေကိုယုံကြည်လက်ခံခြင်းအားဖြင့်ထာဝရသက်ကိုကိုရောဖျားလန်တကားတမလုံးတဲ့စိတ်ချစရာကိုပြင်ဆင်ပေးသောကြောင့်ယေရှုတင်တယ်တကယ်ရှိခိုးတော်ဖျားကိုရောအားဖြင့်ကျွန်ုပ်ဒီထာဝရသက်ကိုပိုင်ဆိုင်တော်သူမေးစင်းရှိသောယေဘရဟိအမျိုးတန်ရှင်တော်သူဖြောင်းမတ်တော်သူဖျားရဲ့သားသမီးဖြစ်ရသောခွင့်အတွက်ကိုရောကိုယေရှုတင်ပါ၏သခင်ယေရှုခရစ်တော်ဖျားရဲ့နာမတော်မြတ်ကိုအမိပြုလဲယေရှုတော်ကိုချီးမွမ်းပါ၏အာမင်အာမင်
ဒီနေရာကနေကျွန်တော် TIC family အားလုံးနဲ့ live ကနေကြည့်ရှုနေတဲ့ခရစ်တော်၌ချစ်တော်ညီကောင်မောင်တို့အားလုံးကိုသခင်ရှုနာမ၌နှုတ်ခွန်းဆက်သလိုက်ပါတယ်ကျွန်တော်ဒီနေရာမှာတမိုးတဲ့အောက်မှာတနေရာထဲမှာအတူတူကစုဝေးပြီးတော့ဝိပုကိုးကွယ်ခွင့်မရသေးပေမဲ့မိတ်ဆွေတို့ရှိတဲ့နေရာအသီးသီးမှာဘုရားကိုချစ်ခြင်းနဲ့ကိုးကွယ်ချီးမွမ်းနှုတ်ကပတ်တော်ခံယူမယ်လို့ဖတ်ရှုမယ်ခံယူမယ်လို့မျှော်လင့်တာဖြစ်ပါတယ်ယေရှုတင်စကားပြောကြားလိုတာကတော့အသင်းတော်ရဲ့ lesson က prayer chain lesson ကကျွန်တော်တို့ကွင်းဆက်ဆူတောင်းခြင်းမှာအင်တိုင်အားတိုင်ပါဝင်ဆက်ကဆူတောင်းနေတဲ့ TIC မိသားစုဝင်များအားလုံးကိုထူပဲယေရှုတင်ပါတယ်ဘုရားသခင်မိတ်ဆွေကိုကောင်းချီးပေးပါစေကျွန်တော်တို့အသင်းတော်ကတရက်ကို18နာရီအချိန်ယူပြီးတော့ဒီနေ့ကိုဗစ်နဲ့ပတ်သက်ပြီးတော့ထိခိုက်နေတဲ့ယောဂခံစားရသူတွေလူပုဂ္ဂိုလ်တွေတိုင်းပြည်သီးသီးနိုင်ငံသီးသီးအတွက်ကျွန်တော်အသင်းတော်ကတရက်ကို18နာရီကိုစားပြုဆူတောင်းပြီးတော့ပါဝင်နေတာဖြစ်ပါတယ်အားလုံးကိုအထူးပဲဖျားကောင်းကြီးပေးပါစေခုချိန်မှာကျွန်တော်ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကိုအတူတူကခံယူဖို့ဖိတ်ခေါ်ပါတယ်ခေါင်းစဉ်ကဘာလဲဆိုရင်ဖျားဝိ၌မွေလျော်ခြင်းဤအကျိုးတိတိခန်းကြီး၄အငယ်၈နဲ့9ကိုဖတ်လိုပါတယ်ဖျားဝိကိုကာယကိုတဲ့ဆုံးမခြင်းသည်တိတိခန်းကြီး၄ငယ်၈နဲ့9ဖြစ်တယ်ကိုကာယကိုဆုံးမခြင်းသည်များစွာသောအကျိုးကိုမပေးတတ်ဖျားဝိ၌မွေလျော်ခြင်းမူကားယခုဘဝနောင်ဘဝနှင့်ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်၍အရာရာ၌အကျိုးကိုပေးတတ်သည်ဟူသောစကားသည်တစ္ဆာစကားဖြစ်၏အကျွေးမဲ့ခံယူအပ်သောစကားလည်းဖြစ်၏ကျွန်တော်တို့မြန်မာကျမ်းစာကိုကြည့်တဲ့အခါမှာကိုယ်ကာယကိုဆုံးမခြင်းသည်များစွာသောအကျိုးကိုမပေးတတ်လို့ရေးထားပါတယ်အင်္ဂလိပ်ကျမ်းစာတွေကိုကြည့်တဲ့အခါမှာပို့ပြီးတော့ဒီနေရာမှာရှင်းလင်းနေရဆိုတာကိုတွေ့ရပါတယ်ကျွန်တော် NKJV ထဲမှာ for bodily exercise profit a little လို့ရေးထားပါ ISV ထဲမှာ bodily training some value လို့ရေးထားပါတယ် NASB ထဲမှာ bodily discipline little profit လို့ရေးထားပါတယ် NIV ထဲမှာ physical training some value လို့ရေးထားပါတယ်ဆိုဒီမှာရှင်းသွားတာတစ်ခုကဘာလဲဆိုရင်ကိုယ်ခန္ဓာကိုလေ့ကျင့်ခံလုပ်ရင်အတိုင်းအတာတစ်ခုထိရောက်တယ်အကျိုးရှိတယ်ကောင်းတယ်လို့ပြောချင်တာဖြစ်ပါတယ်မြန်မာကျမ်းစာထဲမှာကိုယ်ကာယကိုဆုံးမခြင်းသည်များစွာသောအကျိုးကိုမပေးတတ်အဲ့ဒီအဓိပ္ပာယ်ကဘာလဲဆိုရင်ကိုယ်ခန္ဓာကိုလေ့ကျင့်ခံလုပ်တယ် bodily training discipline exercise လုပ်တယ်ဆိုရင်အတိုင်းအတာတစ်ခုထိရောက်တယ်အကျိုးရှိတယ်ကောင်းတယ်ဆိုတာကိုဒီနေရာမှာဖော်ပြထားတာဖြစ်ပါတယ်ဒါဆိုရင်ကိုယ်ခန္ဓာကိုလေ့ကျင့်ခန်းလုပ်ရင်တော့မှအတိုင်းအတာတစ်ခုထိကောင်းတယ်ထိရောက်တယ်အကျိုးရှိတယ်ဆိုရင်ဝိညာဉ်ရေးရလေ့ကျင့်ခန်းလုပ်ရင်ဘယ်လောက်များဘယ်လောက်ထိကောင်းမလဲဘယ်လောက်ထိအကျိုးရှိမလဲဒီနေ့ညီကောင်မောင်တို့ဖျားဝင်းနိုင်မွေ့လျော်ခြင်းသည်ဝိညာဉ်ရေးရလေ့ကျင့်ခန်းလုပ်နေခြင်းဖြစ်တယ်ဝိညာဉ်ရေးရလေ့ကျင့်ခန်းဆိုတာကဖျားဝင်းနိုင်မွေ့လျော်ခြင်းဖြစ်တယ်ဒါကြောင့်ဒီမှာကျမ်းစာကပြောထားကိုယ်ခန္ဓာနဲ့သက်ဆိုင်တဲ့လေ့ကျင့်ခန်းလုပ်ရင်တော့မှအတိုင်းအတာတစ်ခုထိရောက်တဲ့ကြိုးရှိတဲ့ကောင်းတယ်ဆိုရင်ဝိညာဉ်ရေးနဲ့သက်ဆိုင်တဲ့လေ့ကျင့်ခန်းတည်ဟူသောဖျားဦး၌မွေ့လျော်ခြင်းဖျားဦး၌မွေ့လျော်ခြင်းတည်ဟူသောဒီနေ့ဝိညာဉ်ရဲ့လေ့ကျင့်ခန်းကိုလှုပ်ဆောင်နေဆိုရင်ယခုဘဝနောင်ဘဝအတွက်အရာရာနဲ့အကျိုးကိုပေးတယ်အဲ့ဒီစကားကတဲ့သစ္စာစကားဖြစ်တယ်အာမင်အကျွေးမဲ့ခံယူသောစကားဖြစ်တယ်တမန်ကျမ်းစာတအုပ်လုံးထဲမှာသစ္စာစကားဖြစ်တယ်အကျွေးမဲ့ခံယူသောစကားဖြစ်တယ်လို့ဖော်ပြထားတာနှစ်နေရာမှာပဲရှိပါတယ်ပထမတနေရာကဘယ်မှာလဲဆိုရင်1:15ဖြစ်တယ်1:15မှာပထမဆုံးဖော်ပြထားတယ်ယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်သစ္စာစကားဖြစ်၏အကျွေးမဲ့ခံယူအပ်သောစကားလည်းဖြစ်၏မိတ်ဆွေဘေးနားမှာကျမ်းစာအုပ်ရှိတယ်ဆိုရင်သစ္စာစကားဖြစ်၏အကျွေးမဲ့ခံယူအပ်သောစကားဖြစ်၏ဆိုတော့ကိုမြင်လေတားပေးပါ
နောက်တမန်ကျမ်းစာတစ်အုပ်လုံးထဲမှာနောက်တနေရာမှာထပ်ပေါ်ပြထားတာကသစ္စာစကားဖြစ်တယ်ဒီအရာကကျွေးမဲ့ခံယူရမယ့်အရာဖြစ်တယ်လို့ဒုတိယပေါ်ပြထားတဲ့နေရာကတော့တစ်တိခန်းကြီး4အငယ်ကိုဖြစ်ပါဖျားဝိ၌မွေလောခြင်းမူကားယခုဘဝနောင်ဘဝနှင့်ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်၍အရာရာ၌အကျိုးကိုပေးတတ်သည်ဟူသောစကားသည်မြင်ထားလိုက်ပါတစ္ဆာစကားဖြစ်၏အကျွေးမဲ့ခံယူအပ်သောစကားလည်းဖြစ်၏အာမင်ဟာလေလုယာဘုရားနာမတော်ကြီးဘုန်းကြီးပါစေဒီသခင်ယေရှုခရစ်တော်ဘုရားအပြစ်ရှိတဲ့လောကီလူသားတွေကိုကယ်တင်ဖို့ကောင်းကင်ဘုံကနေလူလောကကိုဆင်းကြွလာတဲ့အရာကတဲ့သစ္စာစကားဖြစ်တယ်အကျွေးမဲ့ယုံကြည်ခံယူသောစကားဖြစ်တယ်နောက်တစ်ခုကတော့ဘုရားဝတ်၌မွေလို့ခြင်းတည်ဟူသောဝိညာဉ်ကြီးလေ့ကျင့်ခန်းလုပ်တယ်ဆိုရင်ယခုဘဝနောင်ဘဝနဲ့ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်ပြီးအရာရာနဲ့အကျိုးကိုပေးတယ်ဒီအရာကသစ္စာစကားဖြစ်တယ်အကျွေးမဲ့ခံယူသောစကားဖြစ်တယ်ဘုရားနာမတော်ကြီးဘုန်းကြီးပါစေဒါကြောင့်မိတ်ဆွေဘုရားဝတ်၌မွေလို့ခြင်းထဲမှာဆရာတက်တန်တော်သူအာချီတော်သူပျော်မွေတော်သူဘုရားဦးနဲ့မွေလို့ခြင်းထဲမှာအရသာတွေ့သောယုံကြည်သူဖြစ်ဖို့ဘုရားကောင်းချီးပေးပါစေဒီနေ့တမန်ကျမ်းစာထဲမှာဘုရားဦး၌မွေလို့တော်သူဆိုပြီးတော့မှတ်တမ်းတင်ဖော်ပြထားတဲ့ပုဂ္ဂိုလ်3ယောက်ကိုဥပမာကြည့်မှာဖြစ်ပါဘုရားဦး၌မွေလို့တော်သူပထမတစ်ယောက်ကတော့အာနနိဖြစ်တယ်တမန်တော်ခန်းကြီး9တစ်ခါလုံးမှာအာနနိအကြောင်းကိုတွေ့ရလိမ့်မယ်ပြီးသွားတဲ့အခါမှာတမန်တော်ခန်းကြီး22အငယ်7မှာလည်းတမန်တော်ရှင်ပေါလုကပြန်ပြီးတော့တသက်ခံထားတာတွေ့ရမှာဖြစ်တယ်အဲ့ဒီမှာကြည့်တဲ့အခါမှာအာနနိဆိုသောပုဂ္ဂိုလ်ကယူဒလူမျိုးဖြစ်တယ်သူရဲ့နေရာဒေသပတ်ဝန်းကျင်မှာအသရေရှိတဲ့သူဖြစ်တယ်အာနနိသည်တဲ့ဖျားဝတ်၌မွေလျော်တော်သူဖြစ်တယ်တမန်တော်နှုတ်ကပတ်တော်နဲ့အညီဖျားစကားနဲ့အညီဒီမှာအိမ်မှာရေးကြည့်ပါတယ်တမန်တော်နှုတ်ကပတ်တော်ဖျားစကားနဲ့အညီပြည့်ညက်တရားနဲ့အညီတဲ့နော်ဖျားဝတ်၌မွေလျော်သောယူဒလူအာနနိဖြစ်တယ်အဲ့လိုဖျားဝတ်၌မွေလျော်တဲ့အာနနိကိုဖျားကဗျာဒိတ်ဖေးတယ်ဖွင့်ပြတယ်ဘုရားကစကားပြောလာတာဖြစ်ပါဘုရားကဘာစကားပြောလဲဆိုရင်အာနနိနေနဲ့ तू ရင်ဆိုင်ဖို့ तू ကြောက်တဲ့အရာ तू အနေနဲ့ तू ကင်တွယ်ဖြည့်ရှင်းနိုင်ဖို့လူအနေနဲ့မဖြစ်နိုင်တဲ့အရာတစ်ခုကို तू ကင်တွယ်ဖြည့်ရှင်းနိုင်ခဲ့တာဖြစ်ပါထိတွေ့နိုင်ခဲ့တာဖြစ်ပါအဲ့ဒါကဘာလဲဆိုရင်ကျွန်တော်ရှောလူဖြစ်တယ်ရှောလူကဂျေရုဆလင်တစ်မြို့လုံးမှာရှိတဲ့တကယ်ရှိခိုးတော့ကိုယုံကြည်တဲ့သူတွေကိုဖန်ဆီးတယ်နော်အိမ်တွေတရားစရက်တွေမှာရှာဖွေတယ်ညှဉ်းပန်းတယ်နှိပ်စက်တယ်ထောင်ထဲမှာထည့်တယ်ဖန်ဆီးတယ်နောက်ဆုံးတပ်ဖြစ်တဲ့အထိလှုပ်ဆောင်တဲ့ရှောလူဖြစ်ပါတယ်ဒီဓမ္မသစ်ခေတ်ထဲမှာဆိုရင်တမန်တော်ကနေစပြီးတော့ဓမ္မသစ်ခေတ်မှာပထမဦးဆုံးသောမာသုရသခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းကြောင့်သခင်ယေရှုခရစ်တော်အကြောင်းကိုဟောပြောသက်သေခံလို့ပထမဦးဆုံးမာသုရအဖြစ်အသက်ပေးသွားတာကတော့ကျွန်တော်တတိဖန်ဖြစ်ပါတယ်အဲ့တတိဖန်ရဲ့ရက်ဆက်စွာကြောက်ခဲနဲ့ပြစ်ပေါက်ခြင်းအသက်ခံရခြင်းအမှုမှာလည်းရှောလူကပါဝင်ပတ်သက်နေတယ်ဂျေရုဆလင်မြို့မှာရှိတဲ့ယုံကြည်သူတွေကိုဖမ်းဆီးချုပ်တော့ညှဉ်းပန်းနှိပ်စက်ထောင်ထဲပို့ပြီးသွားတဲ့ခါမှာအခုတော့ဓမ္မသက်မြို့အလှည့်ရောက်လာပါပြီဆိုတော့ဓမ္မသက်မြို့ကိုအဲ့ဒီလိုပဲအလားတူညှဉ်းပန်းနှိပ်စက်ဖို့ယုံကြည်သူတွေကိုညှဉ်းပန်းနှိပ်စက်ဖို့ဓမ္မသက်မြို့ကိုဥတီပြီးတော့လာနေတဲ့ရှောလူကလမ်းတနေရာမှာရောက်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားကောင်းကင်ကနေကြီးစွာသောအလင်းအင်မတန်မှထုံးလင်းတောက်ပတဲ့အလင်းနဲ့ရှောလူကိုစကားပြောပါတယ်ရှောလူမင်းဘာကြောင့်ငါ့ကိုညှဉ်းပန်းနှိပ်စက်တာလဲရှောလူကကိုရောဘာတူလဲလို့မေးတဲ့အခါမှာငါဟာတင်ညှဉ်းပန်းနှိပ်စက်သောယေရှုခရစ်တော်ဘုရားဖြစ်တယ်လို့ပြောတာဖြစ်ပါအဲ့ဒါနဲ့ရှောလူကမြေပေါ်ကိုလဲကျသွားပြီးတော့မျက်စိ3ရက်ခံသွားတယ်မျက်စိမမြင်တော့ဘူးအဲ့ဒီချိန်မှာအာနနိကဖျားဝန်းနိုင်မှု့လျော်နေတဲ့သူဖြစ်တယ်အဲ့ဒီခါမှာဘုရားကအာနနိကိုဗျာဒိတ်ပေးတယ်ယူပါယုံပေးတယ်ဖွင့်ပြတယ်စကားပြောတယ်အာနနိရှောလူဘယ်မှာရှိတယ်သွားပြီးတော့သူ့ကိုသွားထိတွေ့ပါသူ့ကိုသွားရောက်ပြီးတော့ကိုက်ထွဲပါသူ့ကိုသွားရောက်ပြီးတော့ထူမပါအားပေးပါတိဆောက်ပါမန်ထာသွားလို့ပါလို့ပြောလာတဲ့ခါမှာအာနနိကကိုရောဖျားဒီပုဂ္ဂိုလ်က
ဂျေလူရှင်မှာရှိတဲ့ကိုရောကိုယုံကြည်တဲ့သူတွေကိုတပ်ဖြတ်ညှင်းဆဲထောင်ချတဲ့နှိပ်စက်တဲ့သူမဟုတ်ဘူးလားအခုကျွန်တော်တို့မြို့ကိုတမတ်မြို့ကိုလည်းအဲ့ဒီတိုင်းလို့ကိုလာတဲ့သူဖြစ်တယ်လို့အာရနီကပြန်ပြောတယ်တိုးတော်လဲဖယားဦးနဲ့မြို့လေချင်းမှာဆက်သွားတဲ့ခါမှာဘုရားကခွန်အားပေးပြီးတော့နောက်ဆုံးမှာအာရနီကမတည့်ရက်ပြီးတော့ထွက်သွားပြီးတော့ရှောလူကိုထိတွေ့ခဲ့တာဖြစ်ပါတယ်လူအနေနဲ့သူထိတွေ့ဖို့ကင်တွေဖို့မဖြစ်နိုင်တဲ့အရာကြောက်ရွံ့တဲ့အရာကြီးကိုဘုရားဦးနဲ့မွေလို့ချပြီးရတဲ့ခွန်အားနဲ့အာရနီကတွားရောက်ပြီးတော့အမှုတော်ဆောင်ခဲ့တယ်ဆိုတာကိုတွေ့ရပါဒီနေ့အာရနီအဖြစ်ရှောလူဟာဇာတိမျက်စိမြင်သွားတဲ့အပြင်ဝိညာဉ်မျက်စိလည်းပွင့်သွားတာဖြစ်ပါတယ်အာမင်အဲ့ဒီအာရနီအပြင်ရှောလူသည်ကယ်တင်ခြင်းရသွားတယ်ယင်းချင်းမင်္ဂလာခံယူတယ်အာရနီအပြင်ရှောလူသည်တန်ရှင်သောဝိညာဉ်တော်နဲ့ပြေဝသွားတယ်ဇာတိမျက်စိလည်းမြင်သွားတယ်ဝိညာဉ်မျက်စိမြင်သွားတယ်ကယ်တင်ခြင်းရတယ်တန်ရှင်သောဝိညာဉ်တော်ပြေဝတယ်ယင်းချင်းမင်္ဂလာခံယူခဲ့တာဖြစ်ပါတယ်ဒီနေ့အာရနီရဲ့ဖျားဝင်းနဲ့မွေလော်ခြင်းအဖြစ်ရှောလူပေါ်မှာကြီးစွာသောအကျိုးကောင်းခြင်းမင်္ဂလာတက်ရောက်ခဲ့ပါတယ်အဲ့ဒီရှောလူအဖြစ်ကျွန်တော်သိတဲ့အတိုင်းပဲမြို့များစွာမှာအေဝံဂေလိတရားပြန့်နှံ့လာပြီးတော့အသင်းတော်တွေဖြစ်လာတယ်ယုံကြည်သူအများကြီးတပါးမျိုးသားတွေရှိမှာယူရလူမျိုးတွေကြားထဲမှာဣသရေလလူမျိုးတွေကြားထဲမှာနောက်ဆုံးအမတ်တွေရှိမှာလွတ်တော်ရှိမှာပြီးတဲ့အခါမှာဘယင်းတွေရှိမှာနောက်ဆုံးတော့ယောမအင်ပါရာအရှိတိသခင်ယေရှုအကြောင်းတသက်ခံတဲ့အထိဘုရားအသုံးပြုခဲ့ပြီးတော့ဓမ္မသစ်ကျမ်းရဲ့ကျမ်းစာများစုကိုရေးသားသူဖြစ်ဘုရားအသုံးပြုတော့ရှောလူကနေတမန်တော်ရှင်ပေါလုဖြစ်ခဲ့ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေရုပ်ရှင်စွာနဲ့တမန်တရားဘုရားနှုတ်ကပတ်တော်နဲ့ညီဘုရားဝင်းနဲ့မွေလော်ခြင်းကလူအနေနဲ့မကြံစီမတွေးတောရဲလောက်အောင်ကောင်းချီးမင်္ဂလာနဲ့အကျိုးသက်ရောက်မှုရှိနေတယ်ဘုရားနာမတော်ကြီးဘုန်းကြီးပါစေဒီနေ့ပေါလုရဲ့ခေါ်ခြင်းတရားကဘာလဲဆိုရင်တမန်တော်ခန်းကြီး9ငယ်15ထဲမှာပေါလုရဲ့ခေါ်ခြင်းတရားကိုရှင်းရှင်းလင်းလင်းပြောထားပါတယ်ပေါလုရဲ့ခေါ်ခြင်းတရားကတော့တပါးအမျိုးနဲ့ရှင်ဘုရင်တို့ထံသို့၎င်းဣသရေလအမျိုးတို့800သို့၎င်းသခင်ယေရှုရဲ့နာမကိုပို့ဆောင်မဲ့သူအဖြစ်ရွေးကောက်ခြင်းတစားပလာအဖြစ်ရွေးကောက်ခြင်းခွဲကပ်ခြင်းခေါ်လာခြင်းခံရတယ်ဒီတမန်တော်ရှင်ပေါလုရဲ့ဘုရားရဲ့ခေါ်ခြင်းတရားအဲ့ဒီအကျဉ်းစီထဲမှာပြည့်စုံလာဖို့တောင်းတနေရာကနေပါရမီဖြည့်ဘက်ဖြစ်ဘုရားသုံးတော်ခံတဲ့အာနနိဖြစ်ခဲ့တယ်ဘာကြောင့်လဲအာနနိသည်ဘုရားဝတ်၌မွေလျော်တော်သူဖြစ်တယ်ဘုရားနာမဘုန်းကြီးပါစေဒုတိယပုဂ္ဂိုလ်ကတော့ဘာတူလဲဆိုရင်ဘုရားဝတ်၌မွေလျော်တော်သူလို့ကျမ်းစာထဲမှာမှတ်တမ်းတင်ခြင်းခံရသောကောနေလိဖြစ်ပါတယ်တမန်တော်ခန်းကြီး30ထဲမှာကောနေလိအကြောင်းကိုတွေ့ရပါတယ်ကောနေလိကမြန်မာကျမ်းစာထဲမှာအီတလီတက်လို့ရေးထားပါတယ်အင်္ဂလိပ်ကျမ်းစာထဲမှာတော့ Italian လို့ရေးထားပါတယ်သဘောကတော့အီတလီရောမတက်မှုလူတရားရောမစစ်သားလူတရားကိုအုပ်ချုပ်သောကောနေလိဖြစ်တယ်သူကတပါးမျိုးသားဖြစ်တယ်သို့တော့ဘုရားကိုယုံကြည်ပြီးတော့တကယ်ရှိကိုယုံကြည်လက်ခံပြီးတော့ဘုရားဝတ်၌မွေလျော်တယ်တဲ့ပြီးတဲ့အခါမှာကောနေလိရဲ့တသက်ကိုကြည့်တဲ့အခါမှာဘုရားဝတ်၌မွေလျော်တော်သူဖြစ်တယ်ဘုရားကိုကြောက်ရွံ့ခြင်းတတ်တာရှိတယ်စွန့်ကြဲခြင်းပေးကမ်းခြင်းမှာရက်ရောတဲ့သူဖြစ်တယ်အများဆုံးသောသူတို့ကိုစွန့်ကြဲပေးကမ်းတယ်ရက်ရောတဲ့သူဖြစ်တယ်ဘုရားသခင်ထံမှာအစဉ်ဆုတောင်းလေးရှိတယ်လို့ကျမ်းစာထဲမှာဖော်ပြထားပါတယ်ဒါအဲ့ဒီကောနေလိရဲ့သက်တာတွေမှာကြည့်တဲ့အခါမှာကောနေလိလည်းဘုရားရဲ့ဖွင့်ပြခြင်းဗျာဒိတ်တော်ယူပါယုံကိုရပါတယ်အဲ့ဒီຢာကဘာလဲဆိုရင်တော့ကောနေလိတမန်တော်ပေတရုဘယ်နေရာမှာဘယ်မှာရှိတယ်သူ့စီကိုသွားပြီးတော့သူ့ကိုခေါ်ပင့်မှာလို့ဘုရားကသူ့ကိုဖွင့်ပြပြီးစကားပြောလာပါအဲ့ဒီခါမှာကောနေလိကသူ့ရဲ့ယောမစစ်သားအယောက်တရားတွေကနေဖျားဝင်းနဲ့မွေလျော်တဲ့ယောမစစ်သားတယောက်ကိုခေါ်ပြီးတော့သူနဲ့အပေါင်းပါတွေကိုပေတရုရှိတဲ့မြို့နေရအိမ်ကိုဆင်းလွတ်လိုက်တယ်။သွားရောက်ခေါ်ပင့်မှုဖြစ်တယ်။အဲ့ဒီချိန်မှာပေတရုကလည်းဖျားဝင်းနဲ့မွေလျော်နေတယ်။ပေတရုလည်းဖျားကဖွင့်ပြတယ်။အဲ့ဒီနေရာကိုသွားဖို့3ချိန်ဖွင့်ပြတယ်။လူမျိုးရေးရဘာသာရေးဓလေ့ထုံးစံရကြည့်မယ်ဆိုရင်ပေတရုသွားဖို့မသင့်တော်ဘူးမသွားရမယ့်နေရာဖြစ်တယ်ဘုရားကသူ့ကိုယူပါယုံထဲမှာဖွင့်ပြတဲ့ပေတရုကိုမစားတဲ့အသားငါးတွေမျိုးစုံတရိစ္ဆာန်တွေကိုပြတယ်။၃ချိန်နောက်ဆုံးမှာတော့ပေတရုကကိုတော့ကျွန်တော်သွားမယ်ဆိုပြီးတော့သူဆုံးဖြတ်ချက်ချလိုက်တယ်။ဆုံးဖြတ်ချက်ချတာနဲ့အဲ့ဒီယောမတက်မှုစေကိုနေလိဆင်းလို့လိုက်တဲ့တပ်ဖွဲ့တွေကပေတရုအိမ်ရှိမှာရောက်လာတယ်။နောက်ဆုံးပေတရုခေါ်ပင့်လာတယ်
အဲ့ဒီမှာကောနေလီကဘာလုပ်လဲဆိုသူ့အိမ်မှာနော်သူ့ရဲ့ဆွေမျိုးသားချင်းတွေမိသားစုတွေပတ်ဝန်းကျင်မှာရှိတဲ့အဆွေခင်မွန်းတွေကိုစုထားတယ်အဲ့မှာပေတရုရောက်လာတဲ့အေဝံဂေလိသတင်းစကားကိုဟောတယ်အဲ့ဒါလူတွေကယ်တင်ရှင်းရတယ်တန်ရှင်သောဝိညာဉ်တော်နဲ့ပြေဝသွားတယ်ဘုရားနာမတော်ကြီးဘုန်းကြီးပါစေဒီဘုရားဦးနဲ့မွေ့လော်တဲ့ခါမှာကိုတိုင်းရဲ့တက်တာကောင်းချီးမင်္ဂလာဖြစ်ယုံတယ်မကပါဘူးတခြားသောသူများစွာအတွက်လည်းကောင်းချီးမင်္ဂလာဖြစ်တယ်ဟာလေလုယာကောနေလီအားဖြင့်သူအိမ်သူအိမ်သားတွေဆွေမျိုးသားချင်းတွေမိသားစုဝင်တွေအဆွေခင်မိုးတွေကယ်တင်ချင်းရတယ်တန်ရှင်သောဝိညာဉ်တွေနှစ်ချင်းရတယ်ပြီးတဲ့အခါမှာတမန်တော်ရှင်ပေတရုအတွက်ပင်ကောင်းချီးမင်္ဂလာကြီးစွာဖြစ်ခဲ့ပါတယ်ဘာကြောင့်လဲဆိုရင်ရှင်ပေတရုကနော်ငါတို့ကယူဒလူမျိုးတွေဖြစ်တယ်တပါးမျိုးသားတွေနဲ့ငါတို့ကပေါင်းဖော်လေးမရှိဘူးနော်ပေါင်းဖော်လေးမရှိဘူးနော်တပါးမျိုးသားကြီးမှာသွားပြီးတော့အတူကနေထိုင်စားတော့လေးမရှိဘူးနော်ပေတရုကလူမျိုးရေးဘာသာရေးရယုံကြည်ခံယူချက်အဖြစ်အဲ့ဒီအုတ်ရိုင်းကြီးကိုဒီနေ့ကောနေလီဖျားဝင်းနိုင်မွေလို့တော့ကောနေလီအဖြစ်ဖျားကဖယ်ရှားပေးလိုက်တယ်ဖြိုချပေးလိုက်တယ်အဲ့မှာရှင်ပေါလုနဲ့အဖွဲတွေကအရန်အော်သွားဟာတပါးမျိုးသားတွေလည်းကယ်တင်ရှင်ရနိုင်ပါလားတပါးမျိုးသားတွေလည်းတန်ရှင်သောဝိညာဉ်တော်နဲ့ပြေဝနိုင်ပါလားဆိုပြီးတော့ဒီမှာတမန်တော်ရှင်ပေတရုနဲ့အဲ့ဒီလိုက်လာတဲ့ယူဒလူတွေရဲ့ဘာသာရေးလူမျိုးရေးတတိုင်းတွေအားလုံးကိုဘုရားဝင်းနဲ့မွေလို့သောကောနေလီအဖြစ်ဘုရားကဖယ်ရှားပေးလိုက်တယ်ဘုရားနာမတော်ကြီးဘုန်းကြီးပါစေဒီနေ့မိတ်ဆွေနဲ့ကျွန်တော်ရဲ့သက်တာထဲမှာလူရဲ့နော်အနေနဲ့အိမ်မတမဖယ်ဖို့ပယ်ဖို့ဖြည့်ဆည်းဖို့ဖယ်ရှားဖို့ခတ်တဲ့လူမျိုးရေးဘာသာရေးအယူဝါဒယုံကြည်ခံချက်အဲ့ဒီတိုင်းတွေကိုဒီဖျားဝန်းနဲ့မွေလို့ခြင်းအဖြစ်ဖယ်ရှားနိုင်တယ်ဆိုတာကိုတွေ့ရတာဖြစ်တယ်။ကောနေလီတတ်တာအဖြစ်သူ့အတွက်ကောင်းချီးမင်္ဂလာဖြစ်တဲ့အပြင်သူရဲ့ဆွေမျိုးသားချင်းမိသားစုဆွေခင်မိုးတွေများစွာအတွက်ကောင်းချီးမင်္ဂလာဖြစ်တဲ့အပြင်ရှင်ပေတရုအတွက်ကြီးစွာကောင်းချီးမင်္ဂလာဖြစ်ခဲ့တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ဘယ်သူလဲဆိုရင်ဖျားဝန်း၌မွေလော်သောသူရှုမောင်ဖြစ်ပါတယ်။ရှင်လူကာခန်းကြီးနေ့အငယ်25ထဲမှာရှုမောင်အကြောင်းကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။မြန်မာကျမ်းစာထဲမှာတော့တရားကိုယိုသေးတယ်လို့ရေးထားတယ်တရားကိုယိုသေးတော်သူလို့ရေးထားပါအင်္ဂလိပ်ကျမ်းစာတွေမှာကြည့်တဲ့အခါမှာ devout လို့ခေါ်ရေးထားပါ devout အဓိပ္ပာယ်ကဘာလဲဆိုရင်ဖျားဝန်း၌မွေလျော်ခြင်းဖြစ်တယ်ဆိုဖျားဝန်း၌မွေလျော်သောရှုမောင်ရဲ့အသက်တာထဲမှာလဲဖျားကဖွင့်ပြတယ်ဗျာဒိတ်ပေးတယ်ယူပါယုံပေးတယ်စကားပြောတယ်အဲ့ဒါကဘာလဲဆိုရင်ထာဝရဘုရားဤခရစ်တော်ကိုမမြင်မီမတရားဆိုတဲ့ဗျာဒိတ်တော်ကိုရှုမောင်ရတာဖြစ်ပါဒါကြောင့်ဒီနေ့အဲ့ဒီရှုမောင်ကလည်းတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတော်သူဖြစ်တယ်ဒီနေ့သခင်ယေရှုခရစ်တော်ရှေ့ရသားသခင်ယေရှုခရစ်တော်ဘုရားရှေ့ရသားကလေးအရွယ်မှာဂျေရုရှလင်ဗိမာန်တော်ဥတည်ပြီးတော့ယောသန်နဲ့မာရိလာတဲ့အခါမှာရှုမောင်ကခရစ်တော်ကိုသူ့လက်နဲ့ချီပွေပြီးတော့သူ့ရင်ဝင်ထဲမှာချီပွေခွင့်ရခဲ့တယ်ဘုရားကျေးဇူးတော်ကိုချီးမွမ်းခွင့်ရခဲ့တယ်ဘုရားသူ့ကိုပြောတဲ့စကားပြည့်စုံခွင့်ရခဲ့တယ်ဒါအပြင်ရှင်လုကာခန်းကြီး1အငယ်30ကနေ33ကိုကြည့်တဲ့အခါမှာရှုမောင်ဘုရားဝန်းနဲ့မွေလို့သောရှုမောင်ကဒီလိုကျေးဇူးတော်ချီးမွမ်းဆုတောင်းပြီးပြောတယ်ကိုတော်ဤတဲ့ဣသရေလအမျိုးကိုချီးမြှောက်စေခြင်းက၎င်းတပါးမျိုးသားတို့ကိုလင်းစေခြင်းက၎င်းလူမျိုးမျိုးတို့ရှေးမောင်း၌ပြင်ဆင်တော်မူသောအလင်းတည်ဟူသောကဲတင်သောသခင်ကိုကျွန်ုပ်သည်ကိုယ့်မျက်စိနဲ့မြင်ရပါ၏ဟုမွတ်ဆို၏ထိုစကားကိုယောသန်နှင့်မေတော်မာရိကြားလင်အံ့ဩခြင်းရှိ၏ဒီနေရာမှာကြည့်တဲ့အခါမှာဘုရားဝန်း၌မွေလို့သောရှုမောင်သူကိုယ်တိုင်ကောင်းကြီးခံစားရတဲ့အပြင်သူအားဖြင့်သခင်ယေရှုခရစ်တော်ရဲ့နော်ဖခင်ဖြစ်တဲ့လူစားတိဖခင်ဖြစ်သောယောသန်နဲ့မေတော်မာရိအတွက်လည်းကြီးစွာသောကောင်းကြီးမင်္ဂလာဖြစ်တယ်။အံ့ဩတယ်ဝမ်းသာတာဖြစ်တယ်။ခရစ်တော်ရဲ့ကြွလာခြင်းကိုထပ်မံအတည်ပြုကြေညာမိတ်ဆက်ပေးတာဖြစ်ပါတယ်။ဒီနေ့ဘုရားဝန်း၌မွေလော်သောသူရဲ့အသက်တာတွေကိုကြည့်တဲ့အခါမှာအာနနိသက်တာကောနေလိရဲ့သက်တာရှုမောင်ရဲ့သက်တာဘုရားဝန်း၌မွေလော်သောဒီပုဂ္ဂိုလ်၃ပါးရဲ့၃ယောက်ရဲ့သက်တာကိုကျွန်တော်ကြည့်တဲ့အခါမှာသူညီတဲ့ຢာတစ်ခုက
ဘာကိုတွေ့ရလဲဆိုရင်ဖခင်ရဲ့ဖွင့်ပြခြင်းဖခင်ရဲ့ဗျာဒိတ်တော်ဖခင်ရဲ့အသံတော်ကိုကြားတယ်ဟာလေလုယာအာနနိလည်းဖခင်ရဲ့ဗျာဒိတ်တော်အသံတော်ဖွင့်ပြခြင်းယူပါယုံကိုရတယ်ရှုမောင်လည်းရတယ်ကောလီလီလည်းရတာဖြစ်ပါတယ်နောက်တူညီတာတစ်ခုကတော့သူတို့အားလုံးကောင်းချီးမြတ်တာသူတို့ကိုယ်တိုင်ခံစားရတယ်သူတို့အားလုံးဖန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်ဒီနေ့ဖယားဝိညာဉ်မွေလော်ခြင်းဆိုတာဘာလဲဆိုတာကိုဖယားဝိညာဉ်မွေလော်သောသူလို့မှတ်တမ်းနေခြင်းခံရတဲ့ဒီပုဂ္ဂိုလ်သုံးယောက်ရဲ့တတ်တာကိုခြေခံပြီးကြည့်တဲ့အခါမှာအာနနီကောလီလီရှုမောင်တတ်တာကိုခြေခံပြီးကြည့်တဲ့အခါမှာဖယားဝိညာဉ်မွေလော်ခြင်းဆိုတာတမန်တရားနဲ့အညီနှုတ်ကပတ်တော်နဲ့အညီဖြစ်ပြလာတဲ့ခြေနေတွေကိုရင်ဆိုင်တုံ့ပြန်ဖြည့်ရှင်းကင်တွယ်ခြင်းသည်ဖယားဝိညာဉ်မွေလော်ခြင်းဖြစ်တယ်အာမင်ကျွန်တော်တို့တရက်မှာ24နာရီနေ့နဲ့ညမပြတ်ချီးမွမ်းကိုးကွယ်ခြင်းမလုပ်နိုင်ပါဘူး24နာရီလုံးနေ့နဲ့ညမပြတ်တော့ကျွန်တော်ကျမ်းစာမဖတ်နိုင်ပါဘူး24နာရီလုံးနေရောညမပြတ်ကျွန်တော်တို့နှုတ်ကပတ်တော်ကိုစင်ခြင်းအောက်မေ့ခြင်းမလုပ်နိုင်ပါဘူးလူသားအနေနဲ့အသွေးသားနဲ့တခြားထားသောကြောင့်ကျွန်တော်တို့ပင်ပန်းတဲ့ချိန်တွေမောပန်းတဲ့ချိန်တွေအိတ်ချင်တဲ့ချိန်တွေရှိပါတယ်အားနေတဲ့ချိန်တွေရှိပါတယ်သို့တော်ညာလဲဖယားဝ၌မွေလော်ခြင်းဆိုတာကိုကြားသောတရားစကားကိုဖတ်ရှုသောနှုတ်ကပတ်တော်တမန်တရားအတိုင်းပဲနေ့တိုင်းနေဆဒူဝနေ့တိုင်းမှာဖြစ်ပြနေတဲ့ခြေတွေအားလုံးကိုတမန်တရားနှုတ်ကပတ်တော်ဖယားစကားနဲ့အညီကင်တွယ်ဖြည့်ရှင်းတုံ့ပြန်ခြင်းကဖယားဝ၌မွေလော်ခြင်းဖြစ်တယ်အာမင်ဟာလေလုယာပြီးတော့တဲ့အခါမှာဆုတောင်းခြင်းအသက်တာရှိတယ်ဆိုတာကိုတွေ့ရပါတယ်ဖယားဝ၌မွေလော်ခြင်းပြီးတော့တဲ့အခါမှာဒီဘုရားဦးနဲ့မွေးလို့သူအသက်တာဖြစ်အာနနီကောလီရှုမောင်တို့ကိုကြည့်တဲ့အခါမှာဘုရားကိုဦးစားပေးတယ်ဆိုတော့တွေ့ရဘုရားကိုယိုသေးတယ်ဘုရားကိုကြောက်ရွံ့နေဆိုတာကိုတွေ့ရပါတယ်ဒါကြောင့်ဘုရားဦးနဲ့မွေးလို့ခြင်းဆိုတာဖြစ်ဖြစ်လာတဲ့ခြေနေတွေကိုတမန်တော်နဲ့အညီကင်တွယ်ဖြည့်ရှင်းတုံ့ပြန်လှုပ်ဆောင်ခြင်းဖြစ်တယ်လို့ဘုရားဆုတောင်းခြင်းပါတယ်ဘုရားကိုကြောက်ရွံ့ယိုသေးဦးစားပေးခြင်းပါတယ်ပြီးတဲ့အခါမှာရရိုးစွာစွန့်ကြဲပေးကမ်းခြင်းနော်ပေးကမ်းခြင်းနဲ့တစ္ဆာရှိခြင်းပေးကမ်းခြင်းလည်းပါဝင်တဲ့ဆိုကိုတွေ့ရပါပြီးတဲ့အခါမှာလူတွေကိုတဲ့အားပေးနှစ်သိမ့်နဲ့တတ်တာစေတယ်တိဆောက်ပေးတယ်ဆိုတာကိုတွေ့ရပါပြီးတဲ့အခါမှာဖြောင့်မတ်သောအတ္တရှိတယ်ဆိုတာကိုတွေ့ရပါတယ်ဒါတွေကဖျားဝန်းနဲ့မွေလော်ခြင်းဖြစ်တယ်အဲဒီလိုဖျားဝန်းနဲ့မွေလော်ခြင်းရဲ့အကျိုးကျေးဇူးတွေကဘာလဲနံပါတ်1စာလံကျမ်းခန်းကြီး1ထဲမှာရေးထားတယ်အဲ့ဒီသူရဲ့တတ်တာကတဲ့မျက်နှာမှာစိုက်တဲ့တစ်ပင်ကဲ့သို့ဖြစ်တယ်အချိန်တန်တဲ့ကမှသီးတယ်အရွက်မညှိုးနွမ်းဘူးပြုလေသမျှမှာအောင်မြင်တယ်ဟာလေလုယာအပြင်းမှာနေပူကောင်းပူမယ်တို့တော့ဘုရားဝင်းနဲ့မွေလို့သူရဲ့အတ္တကဒီနေ့ရေတောင်းမြစ်တီးဟူသောဘုရားသခင်နဲ့တန်ရှင်သောဝိညာဉ်တော်နဲ့တမန်တရားနှုတ်ကပတ်တော်နဲ့ဆက်သွယ်ချိတ်ဆက်ထားသောကြောင့်အပြင်းမှာပူကောင်းပူမယ်သူတို့တတ်တာထဲမှာဘုရားငြိမ်သက်ခြင်းတောင်းယူခြင်းကစိုးမိုးနေတယ်တတ်တာထဲမှာလမ်းဆန်းခြင်းနဲ့ခွန်အားနဲ့ပြည့်နေတယ်အသီးသီးတယ်စိုးပြည့်တယ်ဆိုတော့တွေ့ရတယ်ဒီကာလကခက်ခဲတဲ့ချိန်ကာလပဲဖြစ်ပါတယ်အများစုအတွက်ရေဘူးအပြင်ပြောမယ်ဆိုရင်သို့တော့တတိခံမယ်ဆိုရင်ကျွန်တော်တို့မိသားစုဆိုရင်တော့ဒီ COVID-19 ကာလဒီ pandemic ကာလမှာဆိုရင်တော့ကျွန်တော် personal ရကျွန်တော်မိသားစုအနေနဲ့တတိခံမယ်ဆိုအင်မတန်မှဖခင်ရဲ့ထောက်ပံ့ခြင်းကောင်းခြင်းမင်္ဂလာကိုအတိုင်းထက်အလွန်ကျွယ်ဝစွာပိုးရှံစွာအရှံပင်မိသားစုမှာဖခင်ရဲ့ထောက်ပံ့ခြင်းကောင်းချီးပေးခြင်းတွေကိုကျွန်တော်ရရှိခံစားတာဖြစ်ပါတယ်ဘုရားကိုချစ်တဲ့ဆွေမျိုးသားချင်းတွေညီကိုမောင်နှမတွေပြည်တွင်းပြည်ပမှာရှိတဲ့သူတွေအားဖြင့်ဆွေမျိုးသားချင်းညီကိုမောင်နှမတွေအားဖြင့်ကြီးစွာသောကျွန်တော်မိသားစုကောင်းချီးမင်္ဂလာခံစားတာဖြစ်ပါတယ်ဩစတြေးလျမှာရှိကျွန်တော်မိသားစုတစုဆိုရင်ဒီကာလမှာအများစုကအလုပ်မရှိဘူးအလုပ်တွေနားထားတယ်ခက်ခဲတဲ့ကာလဖြစ်တယ်အစိုးရထောက်ပံ့ခြင်းကိုနော်ရယူရတဲ့ကာလမျိုးဖြစ်တော့ညာလဲအဲ့ဒီကျွန်တော်တို့ရဲ့ဆွေမျိုးသားချင်းမိသားစုတစုဩစတြေးလျကဆိုရင်တော့အင်မတန်မှနော်လက်မလဲအောင်အလုပ်တွေများပြီးတော့အလုပ်တွေကောင်းတဲ့ကာလဖြစ်ပါတယ်ဒီနေ့ကျွန်တော်အားပေးခြင်းပါတယ်အပြင်မှာဘလောက်ပဲနေပူပါစေလေတွေတိုက်နေပါစေမိတ်ဆွေကဖျားဝန်းနဲ့မွေ့လော်သောသူဖြစ်တယ်ဆိုရင်မျက်နှာမှာစိုက်တဲ့တစ်ပင်ကဲ့သို့အချိန်တန်တဲ့ခါမှာအသီးသီးတယ်စိုးပြေတယ်နော်အရွက်မညှိုးနွမ်းရတော့အခွင့်ကိုဘုရားပေးမယ်ပြုလို့ရသမျှမှာအောင်မြင်ခြင်းရဲ့အတ္တကဘုရားဝန်း၌မြွေလော်ခြင်းဖြစ်တယ်နံပါတ်2ကတော့စာလံခန်းကြီး30
အငယ်လေးမှာဖျားဝင်း၌မွေလို့သောသူကိုဖျားသခင်ကစိတ်နှလုံးအလိုပြည့်စုံရသောခွင့်ပေးမယ်အာမင်ဟာလေလုယာတိတိခန်းကြီးလေးအငယ်၈နဲ့၉မှာဆိုရင်ဖျားဝင်း၌မွေလို့သောသူဟာတဲ့ယခုဘဝနောင်ဘဝနဲ့ဆက်ဆိုင်သောဂတိတော်ကိုရသည်ဖြစ်၍အာယာယာ၌အချိုးရှိတယ်ဆိုတဲ့စကားကသစ္စာစကားဖြစ်တယ်အကျွေးမဲ့ခံယူသောစကားဖြစ်တယ်ဒါကြောင့်ဒီဘုရားဦးနဲ့မွေလို့သောသူဟာယခုလက်ရှိတို့တော်၎င်းတမလွန်တို့တော်၎င်းနောင်ဘဝတို့တော်၎င်းကောင်းချီးမင်္ဂလာများစွာအချိုးများစွာကိုရရှိမယ်လို့ကျမ်းစာကဂတိပေးတယ်ဒါကသစ္စာစကားဖြစ်တယ်အကျွေးမဲ့ခံယူသောစကားဖြစ်တယ်ဒါကြောင့်ကျွန်တော်တို့နံပါတ်၄ချက်အနေနဲ့ဘုရားဦးနဲ့မွေလို့သောသူရဲ့သက်တာထဲမှာမိမိကိုယ်တိုင်ဝိညာဉ်ရေးရာမှာအမြဲတမ်းလမ်းဆန်းနေကျမ်းမာတဲ့အားပြည့်တဲ့ခွန်အားဖြစ်တယ်ဘုရားရဲ့အသက်တဖန်နော်တိုးတီခြင်းဖွင့်ပြခြင်းကိုခံရတာဖြစ်တယ်ဘုရားဝင်းနဲ့မွေလို့သောသူသက်တာထဲမှာဝိညာဉ်ရေးရမှာတန်ချင်းမတတ်တော့ဘူးဝိညာဉ်ရေးရမှာထိုင်းမိုင်းတာမရှိတော့ဘူးဝိညာဉ်ရေးရမှာအမြဲတမ်းလမ်းဆန်းနှုတ်ပြနေတဲ့ဆိုကိုတွေ့ရတာဖြစ်ပါနောက်တစ်ချက်ကတော့နံပါတ်5အနေနဲ့ဘုရားဝင်းနဲ့မွေလို့သောသူရဲ့အသက်တာကသူတစ်ပါးအတွက်အမြဲတမ်းကောင်းချီးမင်္ဂလာဖြစ်တယ်ဆိုတာကိုတွေ့ရတယ်သူတို့ဘာတွေကောင်းချီးမင်္ဂလာဖြစ်တဲ့အတ္တဖြစ်လာတယ်ဘုရားဦးနဲ့မွေလို့တဲ့အခါဘုရားဦးနဲ့မွေလို့သောသူရဲ့တ္တမနောက်တစ်ချက်ကတော့သူတို့ဘာပေါ်မှာဘုရားထားတဲ့အကြံစီတော်ပြည့်ပြည့်စုံလာဖို့မိတ်ဆက်ပေးတယ်နော်ပါရမီဖြည့်ပေးတယ်အတိပြုပေးတယ်တိဆောက်ပေးတယ်အားပေးနှစ်သိမ့်ရတယ်ဘုရားရဲ့အသုံးတော်ခံသူတို့ဘာရဲ့တ္တထဲမှာဘုရားရဲ့ခေါ်ခြင်းတရားနော်ထင်ရှားပြည့်ပြည့်စုံလာဖို့တစ်ဖက်တစ်လမ်းကနေဘုရားသုံးတော်ခံတဲ့အသက်တာဖြစ်လာတယ်ချစ်တော်ညီကောင်မောင်တို့ပဏာမကျမ်းစာမှာပြောသွားတဲ့အတိုင်းပဲကိုခန္ဓာအတွက်လေ့ကျင့်ခန်းလုပ်ရင်တောင်မှအတိုင်းတာတစ်ခုထိအကျိုးရှိတယ်ထိရောက်တယ်ကောင်းတယ်ဆိုရင်ဝိညာဉ်ရေးရလေ့ကျင့်ခန်းတည်ဟူသောဘုရားဦးနဲ့မွေလို့ခြင်းအမှုကိုပြုတယ်ဆိုရင်ဘုရားဦးနဲ့မွေလို့ခြင်းတည်ဟူသောဝိညာဉ်ရေးလေ့ကျင့်ခန်းကိုလုပ်တယ်ဆိုရင်ယခုဘဝနောင်ဘဝအတွက်အရာရာမှာအကျိုးရှိတယ်ဟာလေလုယာဖျားဝင်း၌မွေလျော်ခြင်းဆိုတာဇာတိကိုအကောင်းဆုံးဆုံးမသောနေရာဖြစ်တယ်ပြန်ပြောမယ်ဖျားဝင်း၌မွေလျော်ခြင်းဆိုတာဇာတိသဘောကိုအကောင်းဆုံးဆုံးမသောနေရာဖြစ်တယ်ဇာတိသဘောကိုအကောင်းဆုံးဆုံးမသောနေရာကဖျားဝင်း၌မွေလျော်ခြင်းပဲဖြစ်ပါတယ်နောက်ဆုံးအနေနဲ့ညီကုန်းချုပ်မယ်ဆိုရင်ဖျားဝင်း၌မွေလျော်ခြင်းသည်တာမန်အရာမဟုတ်ပါဘူးတာမန်ခွင့်ရေးမဟုတ်ပါဘူးဘုရားဝင်း၌မွေလျော်ခြင်းသည်တာမန်အရာမဟုတ်သောကြောင့်တာမန်ခွင့်ရေးမဟုတ်သောကြောင့်ယုံကြည်သူတိုင်းဒီအရာကိုလေးစားမျက်နှိုးတန်ဖိုးထားဖို့ဘုရားကောင်းချီးပေးပါစေတာမန်မဟုတ်တဲ့အရာကိုတာမန်လိုပေါ့ပေါ့ပြက်ပြက်ကျွန်တော်သဘောထားတယ်ဆိုရင်ကျွန်တော်တို့ပဲဆုံးရှုံးနစ်နာမှာဖြစ်ပါတယ်တာမန်မဟုတ်တဲ့ခွင့်ရေးတာမန်မဟုတ်တဲ့အရာတခုကိုတာမန်သဘောလိုတမန်ကရှန်ကပေါ်ပြက်ပြက်သဘောထားရင်ဆုံးရှုံးနစ်နာမှာကျွန်တော်တို့ပဲဖြစ်ပါတယ်ဒါကြောင့်ဘုရားဦးနဲ့မွေလို့ခြင်းသည်တာမန်မဟုတ်ဘူးအခွင့်ထူးဖြစ်သောကြောင့်ယုံကြည်သူတိုင်းဒီအရာကိုလေးနဲ့စွာတန်ဖိုးထားပြီးမျက်နှိုးပြီးတော့ဘုရားဦးနဲ့မွေလို့ခြင်းအပြင်ဝိညာဉ်ရေးရလေ့ကျင့်ခန်းရှိသောအတ္တဖြစ်တယ်ဆိုရင်အရာရာ၌ကောင်းချီးမင်္ဂလာကိုခံစားရသောသူတွေဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေအာမင်ခုချိန်မှာကျွန်တော်ကြီးညာစာတချို့ကိုကြီးညာခြင်းပါတယ်ကျွန်တော်တို့အသင်းတော်ကတရက်ကိုကျွန်တော်တို့18နာရီအချိန်ယူပြီးတော့ဒီနေ့ COVID-19 နဲ့တော့၎င်းနိုင်ငံတွေဒီရာကိုရင်ဆိုင်ကြုံတွေ့နေရတဲ့ကျွန်တော်တို့ယောဂခံစားတဲ့သူတွေဆေးဝန်ထမ်းတွေအားလုံးတော့ကျွန်တော်ဆူတောင်းပေးနေတာဖြစ်ပါတယ်မေလ15ရက်နေ့အထိအားလုံးဆက်လက်ဆူတောင်းဖို့ဖိတ်ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အသင်းတော်ရဲ့ကျွန်တော်စက္ကန့်ဝိညာဉ်ရေးရာစက္ကန့်တရားဝိညာဉ်ရေးရာစက္ကန့်တရားဒီဗီဒီယိုကလစ်လေးတွေကိုကျွန်တော်တို့အပတ်တိုင်းမှာအသင်းတော်ရဲ့ page မှာပေါ်လကောက်ကျွန်တော်တို့အသင်းတော်ရဲ့YouTube account လေးအသစ်ကျွန်တော်တို့မနေ့ကလုပ်ခဲ့ပါတယ်အဲ့ဒါကတော့ touch ministry မြန်မာဖြစ်တယ်အဲ့ဒီမှာ upload လုပ်တော့မှာဖြစ်တော့ကြောင့်ဒီဝိညာဉ်ရေးရာစက္ကန့်တရားကျွန်တော်တို့အစီအစဉ်လေးတွေကိုကြည့်ရှုခွန်အားယူပြီးတော့ခွန်အားဖြစ်တယ်ရတယ်ဆိုရင်တစုံတယောက်တည်း share ပေးဖို့လေဒီနေရာကနေဖိတ်ခေါ်လို့တာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ YouTube account YouTube channel အသင်းတော်အနေနဲ့ရှိပါပြီအဲ့ဒီ YouTube မှာတော့ touch ministry မြန်မာဖြစ်ပါတယ်ဒီຢာတွေကတော့ကြီးညာစရာဖြစ်ပါတယ်မေလ15ရက်နေ့အထိ
ကျွန်တော်တို့ live link ရင်းတဲ့ဒီယာတွေကိုပုံမှန်တိုင်းဆက်လက်လှုပ်ဆောင်သွားမှာဖြစ်ပါတယ်အားလုံးတို့ကရှိတဲ့နေရာကနေကျွန်တော်တို့ကမတ်တရက်ပြီးတော့ကျွန်တော်အစီအစဉ်ကိုအဆုံးသတ်ဆုတောင်းဖို့ဒီနေရာကနေဖိတ်ခေါ်လိုပါတယ်အခါထဲမှာပဲတစ်ဆက်ထဲမှာပဲကျွန်တော်တို့တစ်ကမ္ဘာလုံးမှာဖြစ်ပျက်နေတဲ့အကျက်တက်ခတ်ခဲဒီယာနဲ့ပတ်သက်ပြီးဂျုံတွေ့နေရသူအားလုံးတဲ့တတိယဆုတောင်းရအောင်အားလုံးတို့အတန်လွှင့်ပြီးဆုတောင်းကြပါစို့ဟာလေလုယာဟာလေလုယာကိုရောဖဖျားဒီနေ့တို့ကိုယေရှုတင်တယ်ကိုရောဖဖျားဒီနေ့ဒီနေရာမှာတောင်းဆုတောင်းပါဤဒီ COVID-19 ကြောင့်ကမ္ဘာတစ်ဝန်းလုံးမှာခက်ခဲဒုက္ခရောက်နေတဲ့နိုင်ငံတွေအတွက်ဆုတောင်းပါတယ်ဖဖျားကိုရောဖဖျားစီးပွားရေးမှာချက်တဲနေတဲ့သူတွေအတွက်ယောဂခံစားရသောသူတွေမှစာ၍ဒီအကူတန်တည်သောဆရာဝန်တွေဘုရားသခင်သူနာပြုတွေဈေးဝန်ထမ်းတွေဈေးသိပ္ပံပညာရှင်တွေပေါ်ဆက်နေတဲ့ဈေးဝါးတွေအတွက်လည်းဆုတောင်းတယ်လို့အုပ်ချုပ်နေတဲ့အာဏာပိုင်ဖွဲ့စည်းသည်တို့လည်းဆုတောင်းပါတယ်ဒီအကူအမြန်ဆုံးဖြည့်ရှင်းကိုင်တွယ်နိုင်ဖို့ကိုရောဖျားမဆာပါလို့ဆုတောင်းတယ်လို့လက်ရှိဘုရားသခင်မြန်မာနိုင်ငံမှာဖြစ်ပျက်နေတယ်ကိုရောဖဖျားပလောဝမှာဖြစ်နေသောဒီစစ်မဲ့ဘေးဒဏ်တွေဆုတောင်းပါတယ်အမြန်ဆုံးငြိမ်းချမ်းဖို့ဆုတောင်းပါတယ်လူသားချင်းစာနာစိတ်နှလုံးသားနဲ့လှုပ်ဆောင်ကြဖို့ဒီနေရာကနေဆုတောင်းပါတယ်ပလောဝမှာဖြစ်ပျက်နေတဲ့နေဆက်ဒေသနဲ့ဖြစ်ပျက်နေတဲ့ပြည်တွင်းစစ်တွေအမြန်ဆုံးစစ်မှန်သောငြိမ်းချမ်းမှုတွေရရှိပြီးတော့အဆုံးအမြန်ဆုံးတတ်ဖို့ဒီနေရာကနေဆုတောင်းပါတယ်ဖဖျားဒီနေ့ DIC မိသားစုဝင်မရှိတဲ့နေရာမှာခန္ဓာစိတ်ဝိညာဉ်ဘေးကင်းလုံခြုံကျမ်းမာဖို့လည်းဆုတောင်းနှုတ်ကပတ်တော်တွေကိုဖွင့်ပြတော့နှုတ်ကပတ်တော်တွေလည်းဒီနေ့ကိုရောကိုယေရှုတင်ပါ၏ထာဝရဘုရားသည်တင့်ကိုကောင်းချီးပေး၍ဆောင်မတော်မူပါစေသောထာဝရဘုရားသည်တင်၌မျက်နာတော်လင်းကိုလွတ်၍ဂိယူနာယေရှုပြုတော်မူပါစေသောထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောသုံးပါးစုဖြစ်တော်မူသောထာဝရဘုရားသခင်ထံတော်ပါမှတူနိုင်မဲ့သောမြစ်တာတော်အပြင်ငယ်မှကယ်တင်သောသခင်ယေရှုခရစ်တော်ဘုရားထံတော်ပါမှယေရှုတော်နဲ့တမန်တရားနဲ့ကျွန်တော်တို့ကိုလမ်းပြသွန်သင်ပို့ဆောင်မိသားရဖွဲ့တော်မူသောတန်ရှင်သောဝိညာဉ်တော်ဘုရားရဲ့မိသားဖွဲ့ခြင်းနဲ့ဓမ္မမင်္ဂလာကောင်းချီးမင်္ဂလာဖျားဖျားတို့သည်ယနေ့ online မှာ live streaming မှာကြည့်ရှုခွန်အားယူကြသောသူများနောက်ပိုင်းမှာလည်းကြည့်ရှုမဲ့သူများမှစ၍ DIC မိသားစုဝင်များအားလုံးရှိတဲ့နေရာတည်တည်မှာယခုမှစ၍ကာလစင်မြဲတက်ရောက်တည်ရှိတည်နေပါစေသောအာမင်အားလုံးဖျားရှင်ကောင်းကြီးပေးပါစေယေရှုတင်ပါတယ်